ซีซามิโอกเปียวินลาเรยัตตาปิดูเรเปียวซงนาสะตวยเมยารายาว20แทมเนชินเนบีโลเดต้ากันเรซีกาตีอาบาเรตีฮะตะเดนเปโปทาบาเรชินแชมเปี้ยนเนตองไมซีซามิโอกสิกองซีตักกาอเปียนแทนทูซิเปียนซินเนบาเรซีซามิโอกแท้งจุซูโมไนโมเนเซนทูซิซินเนบีตินการิบาอตองปิลากาตอลายตัดดิเนไตปวยริอเปียนแทนผิดเนเรโลเลตีอาบาเรဒါကြောင့်ဒေသခံပြည်သူတွေမျိုးရဲကိုအရေးစွန်ဝင်ရောက်တာတွေမလုပ်ဖို့ပအိုးအမျိုးသားလွမြောက်ရေးတပ်မတော် PNL ကပြောပါရယ်စီဆိုင်ကိုဝင်ရောက်ဖို့ကြိုးစားတဲ့ရဲသားပြည်သူတွေကိုစစ်ကောင်စီတပ်နဲ့လက်အောက်ခံတွေကပြစ်ခတ်ဖမ်းဆီးမှုတွေရှိပြီးပြည်သူအယောက်20နီးပါးပျောက်ဆုံးနေတယ်လို့သိရကြောင်း PNL ပြောရေးဆိုခွင့်ရှိသူ9ရံက DPP ကိုပြောပါရယ်စီဆိုင်မျိုးနဲ့အရှင်တွေကတော့ဒီမြို့တွင်းမြို့ပြည်နေရာအဆုံမှာတိုက်ပွဲရနေစဉ်โอ้ปีนที่นักการพิษนี่แหละบ่เนาะสิกองสีก็ดีติงกาเลยบ่ตรงพี่รอมาทุสิสินี่ได้นี่ท่าบ่เนาะตูรู้ติงกาก็ตรงสีตุยาเลยบ่ลิสิกองสีเนี่ยเลปาสีเลยพันสีชินขายาดาโดยพี่รอไอ้ดิสิกองสีเนี่ยเลปาสีเลยพันสีตั้วลุอะคู่เฉิงที่เสร็จตวยเปลี่ยนมาย่าတော့ได้หลูတွေက20แท้มันเน่ရှိတယ်လို့တော့ကျွန်တော်တို့ကစုံစမ်းသိရှိရတယ်ဗောเนาะစီဆိုင်မျိုးတွေကိုဝင်ဖို့ကြိုးစားတဲ့ဒေသခံတွေပျောက်ဆုံးတာဆက်သွယ်ပြတ်တောက်နေတဲ့ဖြစ်စဉ်တွေရှိနေတာမှန်ကန်တယ်လို့လဲပအိုးလူငယ်စီယုံက DPP ကိုအတည်ပြုပါတယ်ဒေသခံတွေကတိုက်ပွဲကနေကိုလိုယုံထွက်လာရပြီးစစ်ဆောင်နေရချိန်မှာလဲအဝိအထည်မိုးကနဲ့စေဝါစားနေအခါလိုအပ်ချက်တွေရှိနေတာကြောင့်နေအိမ်တွေကိုပြန်ဝင်ယူရတဲ့အချိန်ခုလိုပျောက်ဆုံးပြီးဆက်သွယ်ပြတ်တောက်သွားတာလို့လဲသိရပါဗျာ။ညံတန်းပုံစံခံရတဲ့ကိစ္စရဲ့အဲ့ဒီဆက်ကိုရနေမှာပဲဒီစီဆိုင်မျိုးနေအောင်ဆန္ဒရဲကွက်မှာเองก็คือเปลี่ยนเต็มเลยสุดแล้วอาจจะเส้นแต่ตรงเส้นเนี่ยคนท้าเอาอ่ะซาบีเปี่ยวสิบ่เลยตะเนชินที่อาจจะไม่ได้คําอยู่ดิဖြစ်တယ်ဗောဒီဒီဒီมาสลาสลียะนี่มาဒီหมองညတ်ตูโจจอลวนนึกบ่เลยตรุก็တော့ซีซั่นညွ่นเนี่ยดีเยอะเป้อตัวทีก็တော့พี่ซีด้วยเปลี่ยนเต็มพูบาเลยดีกว่าก็တော့ตรุก็เลยตะเนชินที่อัศจรไม่อยากบ่เลยอัศจรไปยอมมาทีละမျိုးหูยันตัวดิအတင်းဆန္ဒမြရောဆက်တယ်မြရောဆိုရဲလူတွေတပြည်ပြည်မြင့်တက်လာတာပေါ့လေရှာလက်ရှိမှာတော့တိုက်ပွဲတွေကြောင့်မျိုးပေါ်ရက်ွက်တွေနဲ့လူနေအိမ်တွေမိလောင်ပျက်စီးသွားခဲ့ပြီးပုံအမျိုးသားလွတ်မြောက်ရေးတက်မတော် PNL PNL လို့နဲ့အာဏာသိမ်းစစ်ကောင်စီကြားတိုက်ပွဲတွေဟာစီဆိုင်ကနေလွိုင်းလင်းပင်လောင်းဟိုပုံစတဲ့ဒေသတွေကိုပြန့်နှံ့လာပါတယ်ပအိုးလူငယ်စီယုံရဲ့အချက်လက်တွေအရတော့ဇန်နဝါရီလ21ရက်ကနေမတ်လ23ရက်နေ့အထိရှမ်းတောင်ဒေသမှာစစ်ပေးဆောင်ပြည်သူ 35,000 နီးပါးရှိနေပြီးအပြစ်မဲ့ပြည်သူ53ဦးသေဆုံးခဲ့ရတယ်လို့သိရပါဗျာကျွန်တော်သိဟပါခင်ဗျာ